ကျွန်တော်ကိုသားကြီးကိုချက်တာဟုတ်ကိုသားကြီးကိုချက်တာဟိုကဒီအကြောင်းတော့ဆရာတော်ရေးထားတယ်စာရီတစ်ခုရှိတယ်သူဆောင်ဖို့တွတ်တူတဲ့ဟိုဒီဖျားရှိနေတာပါရှိတယ်တူကဘယ်တော့မှဝမ်းမဖြစ်လာဘူးတဲ့အဲ့ဒီပဲလေပေါ့နော်တူတယ်တူတော့ပြန်တူပဲဖြစ်တယ်ဝမ်းဖြစ်ဒါပေမဲ့ဥစဉ်အဲ့တူဖြစ်ခြင်းနဲ့ဝမ်းဖြစ်ခြင်းတွေကကိုသားကြီးကိုချက်တဲ့စိတ်နဲ့ဥစဉ်ဒီတရားဆောင်တဲ့ခါမှာကိုသားကြီးကိုလေးစားတဲ့စိတ်နဲ့ကိုသားကြီးကိုမြင်လို့တဲ့စိတ်နဲ့လှုပ်ပြတဲ့ကြတော့ဥစဉ်နဲ့ပြည့်ရောပေါ့ဒီတရားဆောင်နေတယ်အဲ့လိုလို့တူလားဆိုမတူပါဘူးကိုသားကြီးခြေပြားလည်းမမိပါဘူးဒါဥစဉ်ဝင်ခံတယ်သူကသူဘလို့ပဲကောင်းမှန်ပြပြဘလို့ပဲဆက်ဆက်ဘလို့ပဲကောင်းတာပြောမတူပါဘူးကကိုသားကြီးကကိုသားကြီးကနှစ်ယောက်မရှိပါဘူးဘလို့ပြောင်းလဲမှုရှိသွားလဲဆိုတော့အေးချမ်းရှိသွားတဲ့ခါကျတော့ဒီပါဝင်ကျင်နဲ့ပတ်သက်ပြီးတော့ပူတဲ့နေရာမှာနေသူကလည်းသူကိုကိုနဲ့အပူမလို့ရင်တော့အဲ့ပူကလာဟမ်းမှာပဲလေအေးချမ်းတဲ့နေရာမှာနေတဲ့ခါကျတော့ကိုကနဲ့ကိုအေးချမ်းတဲ့တန်လေးခံစားရတယ်အေးချမ်းတဲ့ feeling လေးရတယ်ပြီးတော့လူတယောက်တဏိတာညာအိတ်ခံနေကြရင်ဂါတိတိဘာလို့ခဲ့လဲဆိုတော့ပြန်စဉ်းစားအထက်ကောင်းတာလည်းဖြစ်ချင်မှလို့ဖြစ်မှာလေဒါဥစဉ်အနေနဲ့ပြောတာပေါ့နော်ဦးသိန်းအနေနဲ့ကိုယ့်ကိုတုံးတတာဆိုရင်တနေ့တည်းငါဒီနေ့တော့ဘာကြီးကောင်းလုပ်ခဲ့တယ်ဘာကြီးဆိုးတာလုပ်ခဲ့တယ်ကွာဆိုပြန်စဉ်းစားမယ်ဆိုရင်တော့လူဝင်းနဲ့ဆိုရင်တော့တောက်တာစားတာပြတ်သွားတာပြောတာပါတာရှိခဲ့ကြဆိုးတာပုံရလေအဲ့လိုမျိုးမဟုတ်ဘဲတနေ့တည်းအနေနဲ့ကြည့်မယ်ဆိုဒီနေ့အတွက်ငါဘာကောင်းတာလုပ်ခဲ့ဘူးလဲဆိုရင်ဒီသာသနာပြုခဲ့ဘူးလေဒီတော်ဆူပြစ်သွားတာပေါ့နော်ပြီးတော့ဒီကြောင့်မဝေးရတာလည်းတကယ်ပါဆရာတော်ရဲ့မြတ်တရားကြီးနဲ့ပြီးတော့ဒီကြောင့်မလာတဲ့တရားလာပြပြီးတဲ့ဆရာတော်ရဲ့မြတ်တရားကြီးကြောင့်ဒီမှာအေးရန်နဲ့ဟိုဟာအကျိုးကြောင့်တင်ပြီးတော့ဝှက်ဖြစ်သွားတာသတင်းတော့ဖြစ်သွားတာပါညီမတို့လည်းကြုံရင်ဒီမှာလာပြီးတော့တရားစခန်းဝင်ကြည့်ပါတကယ်တရားစခန်းဝင်ကြည့်ပါဟိုတကယ်အေးကြပါတယ်တကယ်တရားစခန်းတစ်လားတစ်ချိန်ရှိတနည်းနိုင်တဲ့တနည်းလာဝှက်ပြကြည့်ပါသူလည်းသူစိတ်အေးချမ်းမှုရတယ်ကွာလုံးဝဆိုင်ဟုတ်ပါတကယ်အေးချမ်းတယ်အဲအကြောင်းလည်းဥစဉ်အခုလိုမျိုးဒီရက်ရှည်ခွင့်ဖြစ်သွားတာပေါ့နော်အသက်အရွယ်အပြင်ဥစဉ်ဘောကပါအသက်အရွယ်အပြင်ဆိုတော့ဒီအသက်အရွယ်မှာအခုလုပ်တဲ့ဟာမျိုးကဒါအခုလိုအရာဆုံးအချိန်ဖြစ်ပါလိမ့်မယ်။ဇန်နေ့ချင်းကတော့ဥစဉ်နိုင်တဲ့လောက်နဲ့ကုသပြုဖို့ရှိအောင်ဥမာနိုင်တဲ့လောက်လူတော်ပဲဖြစ်ဖျားသွားတာပဲဖြစ်ပေးပထမ်းချွတ်တာပဲဖြစ်အဲ့လိုကုသပြုရတဲ့အတိုင်းဒါဒီလိုမျိုး daily အဲ့လိုမျိုးလုပ်ဖြစ်တာလေးကတော့ဘဝမှာဒါလေးကပထမဆုံးပဲပေါ့နော်။အိမ်မက်ပေးတာတော့မရှိဘူး။အကူကတော့ကောင်းတဲ့နေမှာရှိမှာပါ။အဲ့ဒါတော့ယုံကြည်တယ်။ကိုသားကြီးတော့လုပ်ဖြစ်တာကတော့ဥစဉ်ဒီမှာတနေ့ကို၅ကြိမ်ဖျားဖို့ပြုတယ်ဆိုရင်၅ကြိမ်တလုံးအမြဝေးခါတိုင်းအကူကိုကိုယ်တိုင်နာမည်တက်ပြီးတော့အကောင်တာရုခခိုင်းနဲ့အများပေးတယ်။ဟိုဒီတနေ့ရှိချင်းပြုလို့ပြည့်စက်ဆိုရင်အရှိချင်းဆုံးမှာအကိုဖះရှိခိုးတိုင်းအာရှိခိုးပြီးတဲ့ရှိခိုးပြီးတဲ့အများပေးဝေးတဲ့အချိန်မှာအကောင်လို့ဥဒင်းရဲ့အခြေသူရှင်နဲ့သမင်းရှင်တွေအကောင်လို့ခုန်ထန်းတောင်းကြီးရအောင်ကြအကောင်အများပေးတယ်။အကိုအတွက်လည်းနာမည်နဲ့ကိုတက်ပြီးတော့အများပေးကုသပေးတယ်။အဲ့တော့အကိုလည်းတာရုခခိုင်းမှာပါယုံကြည်ပါတယ်ကြ။ချစ်တယ်ဆိုတော့ကျွန်တော်တို့နှစ်ယောက်မှရှိတာကျွန်တော်ကိုသားကြီးကိုချစ်တာဟုတ်ကိုသားကြီးချစ်တာဟိုဒီအကြောင်းတော့ဆရာတော်ရေးထားတယ်စာရီတစ်ခုရှိတယ်သူဆောင်ဖို့တူတဲ့ဟိုဒီဖះရှိနေမှာရှိတယ်တူကဘယ်တော့မှဝမ်းမဖြစ်လာဘူးတဲ့အဲ့ဒီပဲလေပေါ့နော်တူတယ်တူတော့ပြန်တူပဲဖြစ်တယ်ဝမ်းဖြစ်ဒါပေမဲ့ဥစဉ်အဲ့တူဖြစ်ခြင်းတွေဝမ်းဖြစ်ခြင်းတွေတဲ့ကိုသားကြီးကိုချစ်တဲ့စိတ်နဲ့ဥစဉ်ဒီတရားဆောင်တဲ့ခါမှာကိုသားကြီးကိုလေးစားတဲ့စိတ်နဲ့ကိုသားကြီးကိုမြင်လို့တဲ့စိတ်နဲ့လှုပ်ပြတဲ့ကြတော့ဥစဉ်နဲ့ပြည့်တော့ဘောဒီတရားဆောင်နေတဲ့အဲ့လိုလို့တူလားဆိုမတူပါဘူးကိုသားကြီးခြေပြားလည်းမမိပါဘူးဒါဦးသိန်းဝင်ခံတယ်သူကသူဘလို့ပဲကောင်းမှန်ပြပြဘလို့ပဲဆက်ဆက်ဘလို့ပဲကောင်းတာပြောမတူပါဘူးကကိုသားရဲ့ကိုသားရောနှစ်ယောက်မရှိပါဘူးဒါပေမဲ့ဦးသိန်းနေနဲ့ချစ်တယ်တန်ဖိုးထားတယ်အဲ့တဲ့ဟာလေးကိုဟိုဦးသိန်းသူ့ပုံစံလေးကို like ကြိုးစားပြီးလုပ်ကြည့်ရဟာပဲပေါ့နော်တရားစနာခါမှာအဲ့တဲ့ဟာမျိုးကြောင့် one ဖြစ်ချင်း two ဖြစ်ချင်းတဲ့ဦးသိန်းအဲ့လိုလုပ်နေတာလေအဲ့လိုမျိုးဟာလေးကိုဟာပျော်ရဲကျင်းတယ်ပြီးတော့နောက်တစ်ခုကကိုသားကြီးတို့လည်းကိုသားကြီးလွမ်းတဲ့ဒီချစ်ပရိသတ်ဒီအားလုံးတို့လည်းအဲ့လိုမျိုးလေကိုသားကြီးနဲ့ဒီ crew တခုတည်းဖြစ်တဲ့ကြောင့်ဦးစင်းကိုတွေ့ရဆိုရင်သတိရနိုင်လိမ့်မယ်လို့လည်းယုံကြည်ပါတယ်ကိုသားကြီးတည်းပဲအဓိကရည်စူးပြီးတော့တပတ်ဆိုပြီးဝတ်ခဲ့တာအခုတပတ်ဆိုပြီးဝတ်ရင်းနဲ့ကွာဟိုဒီဆက်လာပိုင်းတပတ်ဆိုပြီးဝင်ရင်းနဲ့ဘာဖြစ်လာလဲဦးစင်းမွေးနေနီးလာတယ်ဦးစင်းမွေးနေနီးလာတဲ့ခါကျတော့အော်မွေးနေထီတော့ကဝတ်လိုက်မယ်လေဆိုပြီးတော့ဝတ်ဖြစ်သွားတယ်ဦးစင်းမွေးနေပြီးတော့ကိုသားကြီးမွေးနေကတိတ်မချဘူးဟိုကတိတ်ရက်မချဘူးဦးစင်းမွေးနေကိုသားကြီးမွေးနေကဦးစင်းမွေးနေက၄လပိုင်း26ရက်နေ့ကိုသားကြီးမွေးနေကဒီငါလာခုနှစ်နှစ်တော့တိတ်ပြီးကြတော့အော်ကိုသားကြီးဝင်နေတိဝင်လိုက်မယ်လေဆိုဝင်လိုက်တယ်ဝင်လိုက်ပြီးတော့မှဝင်ရင်တော့အော်ကိုသားကြီး15နှစ်ပြည့်ရှိရပဲလေဆိုတော့ဒီခုနှစ်လပိုင်း7နှစ်ရောက်သွားပြန်အောင်ဟောရောက်သွားပြန်ရင်ကနေဂျာမန်မှာအဲ့လိုပေါ့ဟိုဝှက်ဖြစ်ဝှက်ဖြစ်ရနေတော့အခုချိန်ထိရောက်လာတာပေါ့ဟိုတကယ်တမ်းလဲဘလောက်ကြီးပဲသူများဝှက်ခိုင်းကိုယ့်ဘောက်ကိုဝှက်ချင်မဝှက်ချင်ကိုကိုယ်တိုင်လှုပ်ချင်ပါသာကိုယ်တိုင်ဝှက်ချင်ပါသာ
ဟိုကောင်းတာဖြစ်ဆိုတာဖြစ်ဖြစ်လုံးဖြစ်တာဝတ်ဖြစ်တာဆိုတော့ဦးစင်းကိုရံကလည်းတကယ်လိုလားလားနဲ့ဝတ်ချင်လို့အခုလိုမျိုးနေချင်လို့အခုရက်အခုလောက်ထိဝတ်ဖြစ်သွားတာပါနော်စံနေချန်နယ်မှာပရိသတ်များအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံနေပါစေလို့ဦးစင်းဆုတောင်းပေးပါခင်ဗျာလူရဆန္ဒများအားလုံးလည်းပြည့်ပြည့်စုံပါစေအနာမျိုး96ပါရောက်အောင်ကင်းဝင်ပါစေကျမ်းစာချမ်းသာကြပါစေခင်ဗျာ